No, me graba. O sea, yo que sí sé nada, yo sé, bueno, yo creo que tengo que tener ya, yo te hace ver ¿no? Y el video fue ese, el tabi era el fiesta, ¿no? Tipo, ¿cuál se llama, no? Tu year is que one less than equal one, less than equal five, ¿no? Obvio. O sea, no, es as I said, one Julia, ¿no? Da, lo, si es time fashion, lo que da, step by step transformation, lo que hay, ¿no? Step by step, it is, ya lo que le cacho, chao, ni si pilla, ¿no? Suso, lo me llamo, suso, es a la maga, yo, ¿no? Also, the beta difference here, y equal to minus 3 pi by 2. Minus 3 pi by 2 equal quotient challenge method. You got minus as a reflection of your data. You want y demo and also the data age reflection. Reflection AAC. You got one of the particle scale. You got one of the horizontal scale. Also, the tongue is there. And also, the reflection AAC will start right now. Y equal to minus core A. You already got one of the particle scale. Scale pattern y so the data scale pattern 3. The y equal to minus 3 for each other. You go say, yeah, you know. B is the horizontal scale. Horizontal scale scale pattern. A so the pyramid. Pi minus 2 so the I pi minus 2 so the sum of the whole. Yeah, the half pi minus 2 and the outer alley. As a sort of 1 by pi minus 2. 1 by pi minus 2 is a pyramid. I know 2 by pi minus 2. အတူတကာ y equal to minus 3 pi by 2a ဒါမှမဟုတ်လို့ရမှာမျက်စိလဲနေဒီလိုရေးလို့ရတယ်နော် scale factor equal to 1 by pi by ဒီလိုရေးလိုက်လည်းရတာပဲအဲ့ဒါတော့ဆိုတော့ညောက်တိုင်းအစားဆိုရင်ဒီတိုင်းကိုရမှာဒီတိုင်းရေးချင်တဲ့ရေးလို့ရတယ်နော်ဟုတ်ပြီအဲ့ဒါဆိုတော့တည်သွားပြီဒီမှာမူလတကာ correct တစ်ကြောင်ဒီမှာ reflection ကတစ်ကြောင် vertical scale ကတစ်ကြောင် horizontal scale ကတစ်ကြောင်အဲ့လိုမျိုးဆိုတော့ correct လေးဆောင်သွားမယ်နော်အဲ့လိုမျိုးဒါ step by step ဖြစ်တဲ့ဒါမျိုးကြတော့ဆိုတော့ 5 key point လောက်မယ်ဆိုတော့အများကြီးထက်ထက်နော်ပြီးတော့ y equal to minus 3 cos pi by 2a y equal to minus a cos b နဲ့ nine ချင်တော့ a 3 b ကတော့ pi by 2 b domain နဲ့ range ထက်ထက်မယ် k မပေါင်း k မပေါင်းဆို minus a less than equal y less than equal a ဟုတ်ပြီအဲ့ဒါဒီမှာ minus 3 less than equal y less than equal 3ရသွားပြီ period previous ကအခြေအ2 by 2 by b နဲ့စာ b ရဲ့ term ကဘယ်လောက်ရထားလို့ b ရဲ့ term ကပိုင်းပိုင်းတူတယ် b ရဲ့နေရာဆိုတော့ပိုင်းပိုင်းတူတယ်တော့ပြောင်းပြန်လဲတော့ပိုင်းအောက်ကရှိရဲ့ပိုင်းပိုင်းချင်းခြေတော့နည်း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 ဆိုတော့လေးဖြစ်တယ်ဒီကောင်အနှုတ်မဟုတ်တော့ obviously အနှုတ်ပုံစံဖြစ်တယ်အဲ့တော့ဒီကောင် mv2 ကလည်းဒါ density နော် a equal to 3ဒီ a intercept ဒီဘာတွေကကျတော့ကိစ္စမရှိဘူးမထည့်လဲရတာပဲဒီကဆိုဒီမှာ keyword ဒါဒီမှာတော့ဆီအကုန်လုံးတက်ပြတာလဲကို5 keyword လောက်ပဲဆွဲပါဟုတ်လားလောက်ကြည့်တာအများကြီးဆွဲနေအချိန်လည်းလောက်မှာမဟုတ်ဘူး x, y, x, minus y တစ်ခေါက်ပြီးရင်ဒီကောင်ဆိုတော့ particle scale ဒီ particle scale ဒီဆိုတော့ y y ဆိုတော့ဒဲပဲမြောင်းလိုက်မယ်ပြီးတော့ကျတော့ horizontal scale ဒီ h term ကိုဒီမှာစာပေးလိုက်မယ်အဲ့ဒါဒီမှာစာပေးဒီ conversation လိုက်တော့မယ်နော် 0, 1 pi by 2, 0 pi, minus 1 3 pi by 2, 0 2 pi, 1ဒီ key point လေးဖြစ်လာတယ်နားလိုက်မယ်နော်ဒီမှာဒီကိုကြီးစာတော့ဒီမှာ len စာစာ h နေရာမှာ0 y ရဲ့နေရာမှာ1ဒီမှာ minus ပါတော့ minus 1ဟုတ်ပြီနော်အဗီဒီမှာဆက်လိုက်လိုက်တယ်ပြီးရင်နောက်တစ်ချို့သွားမယ် x ကတော့ပြောင်းလဲခြင်းမရှိဘူး h တွေအကုန် constant ရေးတော့ရမယ်လी y ကျတော့ဘာလို့မလို့ဒီမှာ a တန်မှုလေးပါလာအဲ့ a တန်မှုလေးနဲ့လိုက်ပြောင်းပြီးရင်နောက်တစ်ခုကကျတော့ y တန်မှုကပြောင်းလဲခြင်းမရှိတိုင်းထားရလာတဲ့ h တန်မှုဆိုတော့ b နဲ့လိုက်စာပြလိုက်ပေါ့အစင်ဆိုတော့ရပြီခရဲဆိုတော့မယ်တစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းအလုံးမခရဲလေးချောင်းပါမယ်နော်အဲ့ဝီဒီမှာဆက်တော့ခရဲလေးချောင်းပါအဓိကတော့ခရဲလေးနော်ဆွဲပြီးသွားကိုဆွဲတဲ့ခရဲလေးကိုဆက်တော့နာမည်လေးပြန်တက်ပြီးပါဟုတ်ပြီနော်ကိုဆွဲရတဲ့လေးကိုနာမည်လေးပြန်တဲ့အရင်ဆုံးဒီမှာဘာစားတော့ဆက်တော့0.1ဆားမယ်နော်ဒီ0.1ဆားမယ်ဒီမှာ0.1ဆိုတော့ h တန်ပေါ် 0 y တန်ပေါ် 1 ဆိုပြီးဖြစ်တော့ဒါမျိုးကြတော့သိမလာဘူးဒီဘက်လေးကိုတန်လေးပါလို့လားဆက်ဆွဲပြလိုက်ပေါ့ဒါမူလကရက်အဲ့ဒီမူလကရက်အဲ့ဒီမှာမူလကရက်တွေဆိုင်ပေါ် y equal to cos x ပြီးတော့သူ့ reflection correct y equal to minus cos a ပြီးတော့ဒီမှာ scale correct particle scale correct ပြီးရင် horizontal scale နဲ့တော့အဓိကတော့သူဆွဲလိုက်တဲ့မြင်ကြောင်းတွေမှာဆရာတော်ကကိုယ့်ရဲ့ correct နာမည်လေးဘာလို့ပြလို့လဲပေါ့တက်ပြီးပို့လို့ပါတယ်ဟုတ်ပြီနော်ဆွဲကြည့်နော် correct လေးဟုတ်ပြီနောက်ကျတော့ဆက်ကြည့်အောင်နံပါတ်2လေးဆက်ကြည့်မယ်နံပါတ်2ကကျတော့ step by step ဟုတ်တော့ a c c ပဲဟုတ်လားနောက်ဆုံးတစ်ချောင်းမယ်ဆိုတော့ဆွဲပြအောင်မယ် draw the graph a equal to တဲ့နော် a ကအဲ့ဆိုရင်ဘုဆက်ပုံခွဲလေး a y equal to 1 by 2 cos a အဲ့ဆိုဒီမှာဒီ ph ပဲပါမယ်လी a ကဘယ်လောက်လဲ1 by 2ပေါ့ b က tan over 1ဖြစ်ပါမယ် obvi range ကိုတွက်မယ်ရှေ့စင်း minus a is less than equal y less than equal a ဆိုတွက်လိုက်အောင်မယ် 2 by by b b ရဲ့ tan ကက1ဆို2 by ပြန်တွက်မယ်ပြီးတော့ကြဒီမှာအမှတ်တွေခွင့်မယ်ဒါလည်းကိုကအများကြီးမစွဲကြည့်နဲ့ဒါမျိုးကြတော့နေတော့နေပါနေလဲဆိုတော့ဟိုနည်းနည်းလေးဆွဲပြီး 5 key point ရှေ့ရသုံးမယ်ကိုစိုင်း function ဆို 5 key point ရှေ့ရသုံးမယ်ခေါ်နောက်ကတမန်ခေါ်
ဆိုင်ဖန်ရှင်ဆို 5G WiFi ရှင်အနံမခေါ်နောက်ကနံမခေါ်အဲ့လိုမျိုးမှတ်ထားပြီးပေါ့နော်အဲ့ဒီမှာ grade လေးဆွဲလိုက်တာဒါသူရဲ့ grade ပုံလေးရတယ်တရား 0.1 ဆိုဒီမှာလေဒီတိုင်းကျ grade ကတော့တကယ်မလောက်နည်းနည်းအောင်လေးတော့ဆင်းပြမှာရပါနော်ဟုတ်ပြီနောက် y equal to cos 4a y equal to cos 4a ဆိုရင်လည်းဒီမှာ y equal to a cos ba နဲ့နိုင်ရှင်မယ်လို့ y equal to a cos ba နဲ့နိုင်ရှင်မယ် a ရဲ့တန်ဖိုးကဇာတ်တော့1ရမယ်ဟုတ်ပြီနော် b ရဲ့တန်ဖိုးကဇာတ်တော့4ရမယ်ပြီးတော့ range range ရတာလေး k ပေါ့ဆို -a less than equal y less than equal a radius က2 pi by b 2 pi over b နဲ့စာ a and b 2လေးရပြီနော်ဟုတ်ရဲ့ကျွန်တော်ဒီမှာပုံလေးဆွဲလိုက်အောင်ပဲအဲ့ဒီမှာ graph key point လေးထုတ်ပေါ်စီတို့ကမှာ1အဓိကဒီ key point လေးပဲเนาะဒါက5ခုရတယ်ဆိုတော့ချက်စရာမလိုဘူးเนาะ coordinate circle လဲ့ပြီးစဉ်းစားရမှာအပြင်နဲ့အပြင်ဆိုတော့ဒီမှာ graph ဆွဲလိုက်ရပြီအဲ့ဒီမှာအတွား cosine function เนี่ยเนาะ maximum point နံပါတ်ရှိရเนาะ minimum point တစ်ပတ်ပဲရှိမယ်အဲ့တော့ a intercept ကြတော့နံပါတ်တစ်ဖြစ်သွားမယ်เนาะဆိုတော့ sine function တော့ a intercept က3ပတ်ရှိတယ်အော်ဗီတာလေးဆက်တော့ဆွဲကြည့်ပါတကယ်တော့ကိုယ်ကပိုင်နေမှမယူတဘူးဆိုတော့ရတယ်ကိုယ်ကခံမဲ့တဲ့နေ့သုံးလုံးလည်းယူပြီးကြမှာဟို decimal ကိုပြောင်းပြီးတော့တွက်လိုက်လည်းရတယ်ဒီဒေတာလေးတော့ဒါမှမဟုတ်လည်းဒီဟာလေးကျတော့ရှင်းနေဆိုရင်လည်းဆက်တော့ zero ဘိုင်းဘိုင်ဖို့တော့ရင်မလာဘူးเนาะဘိုင်းဘိုင် a ဘိုင်းဘိုင်4အဲ့လိုမျိုးလာပါဒါမှမဟုတ်အဲ့လိုမျိုးကိုယ်ကတွက်ရမှာ shoot တယ်ဆိုရင်လည်းရတယ်အကောင်လုံး decimal ကိုပြောင်းတွက်တာလည်းရလာပါကိုယ်ကကယ်ကူလေတာရှိနေရနော်အော်ဒီနောက်နံပါတ်3နံပါတ်3ကကျတော့လေပုံမှန်တိုင်းပဲဆက်တော့ VH ပဲပါမှာလေ a ရဲ့တန်ဖိုးက2 b ရဲ့တန်ဖိုးကဘိုင်းဘိုင်4ဖြစ်သွားပြီအော်ဗီဒိုမေးရှာရေရှာပီရီယရှာအမ်ဒီကျူဟုတ်လားတကယ်တော့ကျွမ်းကျင်သွားတွေ့ရလာတဲ့ပိုစာပေါ်မှာလည်း key point တွေရရှာတာ key point တွေရှာတော့မရှမ်းသေးဘူးနော်ဟုတ်ပြီဒီမှာဆွဲလိုက်ဒီမှာသူရဲ့ professional ထွက်မယ်နောက်တစ်ခုကကျတော့ minor cos by a minor cos by a ဆိုတော့ line ချင်းမှာ a ပေါ်ပြင်းနေလိုက်ဆိုတော့ a ရဲ့တောင်ရှိမှာတိတိနဲ့ minor မပါဘူးနော် a ရ1 b ရကျတော့ pi ဒီကြမှာဒီ reflect လောက်တာမျိုးဒီမှာ y ရဲ့တန်ဖိုးဆိုတော့ minor နဲ့မြောက်လိုက်ဟုတ်ပြီ key point တွေအောင်ကြအပြင်နော်ဒီမှာ key point လေးဆက်တော့ထည့်မယ်ထည့်ပြီးတော့ grade ပုံလေးဆွဲကြည့်မယ်အဲဒီမှာ grade ပုံလေးထွက်သွားမယ်နော်ဟုတ်ပြီ D စာ B လက်စာဒီ E ပုံလေးကိုလက်စာ group ထဲမှာထည့်ပေးထားမယ်နော်အော်ဒီနောက်နံပါတ်လေးအနံပါတ်လေးကျတော့အပြည့်စုံလေးပါလာပြီဒါဒီစာ VHV ပါလာပြီဟုတ်လား VHV ပါလာပြီအဲဆိုဒီမှာ VHV ပြီးတော့ y equal to a cos b h minus h plus k အဲဒါ a ရဲ့နေရာမှာဆက်2နဲ့ b ရဲ့နေရာမှာ pi h ရဲ့နေရာမှာ minus 2ဆိုတော့ plus 2 k ရဲ့နေရာမှာတော့1ပြီးပြီဆိုမှဒီမှာ range ရလိုက်တယ်เนาะအဲ k ပါလာ minus a plus k less than equal y less than equal a plus k ဖြစ်သွားမှာเนาะ a ပုံမှန်တိုင်းဆိုတော့ k ပါရဲ့အထက်ဒီဘက်ရွေးရလဲရမှာเนาะ h, y အပြင်တော့ဒီဘက်ကသူက a ဆိုတော့ဒီမှာ b ကညောက်တာဒီမှာစားရတယ်လေ h ကနှုတ်တာဒီဘက်မှာလာပေါ့ပိုင်းရတဲ့အရာညောက်တိုင်းညောက်ခေရပေါင်းထားရင်ပေါ့အကီဝိုင်းလေးထုတ်ထုတ်ပြီးတော့ဆက်တော့ grade ပုံလေးဆွဲအပြင်တော့ key point လေးထုတ် grade ပုံလေးဆွဲမင်း line ပါလိုက် main line ကတင်ပါလုံး k ရဲ့ demo 1အဲ့ဒါ k ရဲ့ demo 1ဆိုတော့ y demo 1ဖြစ်တဲ့နေရာမှာ main line လေးဆွဲလိုက်အောင်ပဲစိတ်ပုံမှန်တိုင်းဆိုတော့ grade လေးဆွဲထည့်လိုက်ရပြီ PD ရဲ့အခြေအရတော့ဆက်တော့သူဒီမှာရှာပြီးသားဟုတ်တယ်မလားအဲ့ရှာပြီးသားကို PD ရဲ့အခြေထည့်လိုက်ရင်လည်းရတာပဲနော်ကျနောက်တစ်ပုတ်နောက်တစ်ပုတ်ကကျတော့ minus 2 and minus 4 bar replace ပါမယ်နော်ခူးဆိုင်ပေးပါအပြင်ဒီမှာ minus a cos b h minus h plus k နဲ့ national a ရဲ့ term က2 b ရဲ့ term က1 minus 2 x ကဒီမှာ plus ဆိုဒီမှာ minus 1ဖြစ်သွားပြီ k ရဲ့ term က2ပြီးတော့ဒီမှာ reflect လုပ်ဖို့ဒီမှာအနုလေးလည်းမကျန်သေးနဲ့ဒါလည်းခူးဆိုင်နော်အပြင်ဆက်တော့သူ့ကိုဆိုပုံလေးဆွဲလိုက်မယ်သူ့ကိုပုံလေးဆွဲလိုက်မယ်ဆိုရင်ဆက်တော့အဲဒီပုံလေးဖြစ်ပါတယ်ရမယ်နော်ဒါဒီပုံလေးကတော့မခက်တော့တော့အဓိကကတော့ဆီဒီ key point ရပြီးသားမလားဒီ5 key point ဟုတ်တယ်မလား5 key point ဆိုဒီမှာ -1, 0နေ -1, 0 -1 မှာဒီမှာစတဲ့တာပဲဒါမှမဟုတ်ဒီတိုင်းကျတော့ဒီတိုင်းတော့မထားခဲ့တဲ့ကြည်လာလေးအပေါ်လေးနည်းနည်းလေးပါလို့ပြီးတော့တက်ပြီးတော့အများကြီးထည့်ခဲ့ပါနော် obvious ဆိုတော့ဒီမှာ cosine function နောက်ဆုံးပိုင်းလေးပါနော် show that a sin function တော့ကျတော့ဆရာတော်က odd function ကိုတတ်သိပြခိုင်းတယ်ဒီကောင်ကကျတော့ even function ကိုတတ်သိပြခိုင်းတာ even function ကဘာလဲလို့ပြောရင်ဆရာတော်ကမူလ f(x) နဲ့ f(h) equal to ဆရာတော်ကဘာလို့ minus f(x) minus h တန်ဒီကောင်ပါလားဆရာတော်ဒီမှာ f(x) equal to f(x) minus h တန်ဒီကောင်တတ်သိပြထားပြီး even function ပဲလေဟုတ်ပြီနော်ရှေ့မှာလည်းဆရာကြီးနှုတ်ဆက်ရေးပြခဲ့တဲ့ even function နဲ့ odd function တဲ့နော် odd function ဆိုရင်ဘာလို့ f(x) equal to minus f of minus a ဒါဒီနှစ်ခုညတာ odd function ဖြစ်တာပဲဒီနှစ်ခုညဆိုတော့ even function ဖြစ်တာပဲ
အဲ့ဒါဆရာတော်ဒီမှာ F48 ကတော့ရှိသေးတယ်ဆရာတော် F4-8 ကိုရှာရမယ် F4-8 ကိုလိုချင်ရင် F48 ထဲမှာစားသုံး H နေရာမှာ -8 ဆိုဒီ H နေရာမှာလည်း -8 ပြီးတော့ကျတော့ဒီကောင်လေးကိုဆရာတော် -9 ကောင်ပြောတာ -PH ပေါ့ cos -PH ဒီ -9 လေးကိုအပြင်ထုတ်ချင်တယ်အပြင်ထုတ်ချင်ဆိုတော့ဒီမှာသဘောတရားပြန်စီမယ်ဒီမှာ all sin tan cot အပေါင်းတောင်းဆိုအပေါ်လေတာဖြတ်အတေလေတာအနှုတ်ဆိုရင်ပြောင်းပြန်လေတာအနှုတ်တောင်းမဟုတ်ဘူးလားအလုပ်ကဒီမှာကြည့်အောင် cos minus theta cos minus theta ဆိုအနုထောင်းလေဒီမှာအနုထောင်းဆိုဆက် off ကိုလည်းမယ် off ကိုလည်းလည်းကျွန်တော် cos ကသူ့ရဲ့၄ဘိုင်းစီဖြစ်တယ်သူ့ရဲ့၄ဘိုင်းစီဆိုအပေါင်းမရှိမှာဆို cos theta ထွက်တယ်တကယ်လို့များအဲ့နေရာမှာ sin minus theta sin minus theta ဆို off ကိုလည်းအနုထောင်းဒီမှာသူ့ရဲ့၄ဘိုင်းစီမဟုတ်ဘူးလေဒါ cos the cos တကူပဲအပေါင်းချန်တာလေအနုဆိုဒီမှာ minus sin theta ပြန်ထွက်မယ်ဟုတ်ပြီနော်အဲ့ကြောင့်ဒီမှာဆရာတော်က a cos theta cos minus theta b cos theta ကိုပြန်ထားအောင်အဲကြောင့်လဲအောက်ဘက်ကိုလည်းသူ့ရဲ့၄ဘိုင်းစီပဲဖြစ်နေရတယ်အဲကြောင့် a cos b a cos b စီပါနေပြီတော့ y y ဆိုတော့ f4a အတူတူကျန်တဲ့ f4h equal to minus f4a ဆိုပြီးဆက်တော့ရပါတယ်အဲကြောင့်ဒီကောင်ကြီး even function ဖြစ်တယ်ပေါ့ဟုတ်ပြီနော်အဲဆရာတို့ cosine function နဲ့ပြီးသွားပါပြီနောက် video file မှာနော်ဒီမှာဆရာ tangent function ကိုဆွဲပြီးနောက် video file ကျမှာဆရာ tangent function ကိုသွားမယ်နော်ကဲဆိုဆရာတို့ဒီလောက်ပါပဲ